မင်းတို့မရဟိုအတီတရာကြောင့်ဝင်ထွက်ပါရှင့်ဒီတရာကြောင့်ဝင်ထွက်ဒီတရာကြောင့်ဝင်ထွက်ဟိုအတီတရာပါဠိလိုပေးထားပါဘောနော်ကြောင့်ဝင်ထွက်ကကြောင့်ဘာနာမည်ကိုယူထားဟာဒီတရာကြောင့်ဒီတရာအဲဒီတော့ပါဠိလိုဆိုတမိချောတမိလိမ့်မှာအေးဒါနဲ့လောက်တည်းဆိုစညုံးနေကောက်ကြီးနေတာကအဲကျွန်တော်ဒိုင်တာလုံးရတဲ့ကားလေးဆိုတချို့ပလော်လေးဆိုရှင်းပြောရတာတူးစီကခိုးချတာအဲ့လိုမဟုတ်ကောင်းတယ်ပလော်လေးကကောင်းတယ်မင်္ဂလာပါရှင်ဟုတ်ကဲ့ပါလည်းကိုကျော်ရတာတူဒီချောကိုနံပါတ်လေးရေးမိဆက်ပေးပါဦးအဲ့တော့တမင်းနမရဟိုအဒီတရာကြောင့်ဝင်ထွက်ပါရှင့်ဒီတရာကြောင့်ဝင်ထွက်ဒီတရာကြောင့်ဝင်ထွက်ဟိုအဒီတရာပါဠိလိုပေးထားပါတော့ကြောင့်ဝင်ထွက်ကကြောင့်ဘာနာမည်ကိုယူထားအာဒီတရာကြောင့်ဒီတရာအဲ့ဒီတရာပါဠိလိုဆိုတမိချောတမိလိမ့်မှာအာကြောင့်ဝင်ထွက်ရတမိချောတမိလိမ့်မှာတဲ့အဲ့ဒီဒီမင်းကိုကြောင့်ဘယ်လိုစားဒီနာမည်ကြီးလဲအာဆရာကြီးဦးစံလာနီပူစီမှာမေးတာပါတော့သူကစနေသမီးဟုတ်ကျွန်တော်တို့ကလင်မယားနှစ်ယောက်မှာတမိတစ်ယောက်ပဲထုံးကားလေအာထပ်ယူပြန်မရဘူးပေါ့အမစနေသမီးဆိုတော့သူမိုးဝေးခြင်းမှာတော့လူကြီးရဲ့ထုံးစံတိုင်းပေါ့စနေသမီးဆိုရင်ဘာဖြစ်တယ်ဒါဒါတွေထမ်းပြီးတော့ကြော်ခွားလောက်ပါဘူးကျွန်တော်သမီးတို့လောက်ဆိုတာခုမှမွေးလာကလေးလေးကိုဖုံးကန်နေစင်မဲ့အလုပ်ရမျိုးကျွန်တော်လည်းမလုပ်ကျွန်တော်မျိုးသမီးလည်းမလုပ်ဘူးဒါပေမဲ့သူကြီးလာတော့လည်းဘုံလုံးစားတဲ့ညာအဆင်ပြေနေတာအဲ့ဒါဒီနေ့ပဲလေးမျိုးဖြစ်တာဒီနေ့ပဲဖြစ်တာအမဟောဆရာနဲ့ယူလိုက်တာဒါတတိယအခုဒါဘာတွေတက်တယ်လဲပြည်သားရေးပတ်သက်ပြီးအာတမီကအခုပြင်ငိုင်းနဲ့ပတ်သက်ပြီးပေါ့နော်အင်္ဂလိပ်စာတင်နေတက်တယ်ပြီးတော့ဂျပန်စာတင်တော့ပေါ့အဖွားကတော့ဂျပန်ကိုက်ဆိုတော့သူကပြန်တင်ပေးတတ်တော့အဖွားစီမှာအခုတင်နေရပေါ့နော်ဂျပန်စာဟုတ်အဖေကြီးတစ်ခါပြောတော့ဟာပြောတာတတိယကအဓိကတော့ဒါပြည်သားရေးပတ်ကိုပေါ့နော်ကိုဦးစားကြည့်နေတော့ပြောပြနေပြီပါဟုတ်တယ်တတိယစာသားကြတော့အဲတမီးရဲ့ဆန္ဒဟိုအဓိကတော့မမီနဲ့ပပဆန္ဒပါပဲအဲဆိုဟိုမမီနဲ့ပပပိုတည်ရယ်ဆိုတာလေအားကြောင့်ဟုတ်ဒါသူကျော်အောင်ကျွန်တော်လင်မယားနေအောင်လုံးကကျွန်တော်မျိုးသမီးရောကျွန်တော်ဘိုးငယ်လေသူ့ဘာဖီအားမှမပေးခဲ့ဘူးနော်အခု10တန်းအောင်နဲ့အထိပေါ့နော်ဘာဖီအားမှမပေးခဲ့ဘူးသူဘာဖြစ်စင်လဲဘာလုပ်ချင်လဲလိုက်လေးလာတယ်ငါတခုတော့ရှိတယ်ဒီဇိုင်းမမတ်တော့လုပ်စေချင်တယ်ဒါကသူတို့လူငယ်တွေကအခုဒီကက်ကတည့်ရတာတော်တော်လေးဟိုဟာလှုပ်ချင်တယ်ဒီဟာလှုပ်ချင်တယ်မျိုးစုံဆိုတော့အဲ့ဒါတွေကအချိန်နေကုန်သွားမှာဆိုတော့ငါတို့တို့တော့ဆိုရင်ဟိုမိဘကဘာပြောလဲနင်ဒီလှုပ်ဆက်လှုပ်မလားဒီပြီးပြီလားဒီကလေးဘဝနဲ့ပြီးပြီလားမဟုတ်ကျွန်တော်ဆက်လှုပ်မယ်ဆက်လှုပ်ဒီတိုင်းလှုပ်လို့မရဘူးအားကားလှုပ်ရမယ်ဒီခဏကိုနဲ့အဲဘာအဲ့လိုမျိုးပေါ့သူ့ကိုလည်းအဲ့လိုမျိုးပဲဒါလုံးမယ်ဆိုရင်ဒီဟာလေးလာအောင်ဟိုအတိပေါ့ဘာတို့မှာအတွေ့အကြုံမှာမရှိသေးဘူးလေတို့ကဘောကဘွားစားမှာအဲအဲ့လိုလေးတော့သူဖြစ်စီကျင်တာပေါ့နော်အာဘယ်လိုဗီဇတွေ့ရလဲဆိုတော့သူ့ကိုမေးလည်းမမေးဘူးကျွန်တော်ကြည့်လည်းမကြည့်ဘူးဟိုပြောလည်းမပြောပြဘူးဘာခေါင်းကျက်သူကအားလက်တရောနဲ့သူ့အမေကိုပြောတယ်ပေါ့ကျွန်တော်တိတ်ပြောမပြောဘူးဆိုတော့တပြည့်မဟုတ်ဘူးဒါကျွန်တော်လည်းအဖေတယောက်အနေနဲ့တော့ကြည့်ရပါတော့သူတကယ်အနုရဝါဒနာပါရဲ့လားဆိုတော့အလုံးရတော့တကယ်ဝါဒနာပါတမီးကလေးတန်းနေရာရိုက်ဖို့ဆန်ညိုကြီးရတယ်။ဇညိုကြီးရေးတယ်လေးတန်းနဲ့လောက်တည်းဆိုဇညိုနေကောက်ကြီးနေတာကသူကအကျွန်တော်ဒိုင်တာလုံးရိုက်တဲ့ကားလေးဆိုတချို့ပလော်လေးဆိုရှင်းပြောရတာတူးစီကခိုးချတာ။အဲ့လိုပေါ့။ဒါကောင်းတယ်ပေါ့ပလော်လေးကြီးကကောင်းတယ်ပေါ့။ဟိုကျွန်တော်တို့လိုအန်တိတ်မဆန်ဟိုတမေဟိုဟိုကြာဖြစ်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးလေးရှိတယ်ဆိုတော့ဒါပေမဲ့ तू ကတေးဥဆောင်ဖြစ်နေတယ်လေပြောတယ်ဒါပေမဲ့ तू တကယ်လုံနေတဲ့အလုပ်ရက်တခုကသူကဇလန်းနေဇညုံနေရေးတယ်ပြီးတော့ဒီဒရိုက်တာဘိုင်းကို तू အာတန်တဲ့သဘောမှာရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေကလည်းဘလို့ပဲအာတန်အန်တန် तू ကျွန်တော်ပြောပါလဲသမီးလေးလာမှရအောင်ဟောလို့ဘူးရအောင်ခုကဇလန်းနေတော့ဟာအမေနဲ့မင်းကလည်းပြောတယ်ဇလန်းနေညီသားတွေရှိတယ်ပြောတယ်ရှိတယ်ဟုတ်တယ်ဘယ်တော့လောက်ရှိတယ်ဘယ်တော့ပေါလာလဲဆိုတမီးအိလေးတဲ့နေ့ကရေးတာကျောင်းဝိုင်းရအရေးကြရပေါ့6ပုတ်လောက်တော့ရှိရပေါ့နော်ဇလန်းကြီးပဲဟုတ်ဇညိုကတော့တရားရေးထား3ပုတ်လောက်ပေါ့နော်ဖေးရကျွန်တော်ဆိုအောင်မင်းနဲ့တယုတ်ဆောင်ဘွားကျတော့တယုတ်ဆောင်တဲ့ဘလူးဇာဒီဘောပေါ်ဝါတာပါတယုတ်ဆောင်လဲဝါသနာပါတယုတ်ဆောင်လဲဝါသနာပါငငယ်ကဆိုရင်အဲ့လိုမျိုးရှူတင်သွားရဲ့အဲဒီတမီးဂျီဝိထူရဖတ်ပြီးအိတ်ချာချာရဲ့လောက်ပြောကြည့်ရပေါ့နော်အဲကြောင့်မဒီဒါရိုက်တာဘက်ကဘလို့ဖြစ်ရင်အဲ့လိုဇညိုလို့ဝါသနာပါလဲဆိုတော့ပပါရရုပ်ရှင်ရိုက်တယ်လေနောက်ပိုင်းတကြောင်ရုပ်ရှင်ရိုက်တော့မမေ secret ရေးရကြည်ရတော့ဘာလို့လဲအန်လေးဝါသနာပါတော့ပေါ့နော်အဲ့လေးတန်းတော့ဘလို့ပါပြီးရေးလိုက်မမှန်အောင်မသိဘူးအဲ့တော့တကယ်ချင်းနေလဲအဲ့လိုမျိုးရုပ်ရှင်ရိုက်တယ်လို့မျိုး character ကြီးခွဲပြီးတော့ပေါ့နော်အဲ့လိုမျိုးလေးအဲ့ရတယ်ဘလို့တက်လဲမသိဘူးလေအဲ့တော့
ตัวตูลุบไปဆိုရင်ဖြစ်ဖြစ်နိုင်ကြီးအများကြီးရှိရောဗောတလားဖြစ်နိုင်ကြီးအများကြီးရှိဖြစ်နိုင်ကြီးအများကြီးရှိရဲ့ဆိုတော့တချို့အရာတွေဆိုကျွန်တော်တို့ကိုယ်တိုင်လင်မြန်းတွေတော့အန်အောလောက်တဲ့သူ့ရဲ့ဒီဖြတ်တွညာကြီးသွားတယ်ဇလန်းတပုတ်ကတည့်ရတဲ့ကျွန်တော်တို့တည့်ရတဲ့မှာဟာလာကျူကျူတည့်နေတဲ့အရာလေးတခုသူပြောလိုက်ပြီဆိုကျွန်တော်နားထောင်သူကလည်းနားထောင်ပြီးနားထောင်ပြီးဆိုတော့ကျွန်တော်တို့ကနေနားထောင်ပြီးရဲ့အဲ့မှာသူပြောတဲ့ဇလန်းတပုတ်မှာဒါကျွန်တော်တို့ရဲ့အတွေ့အကြုံပေါ့နော်ဟာလာကျွန်တော်တို့ဒီဇကားကြီးကြီးခဲ့တဲ့အတွေ့အကြုံကျွန်တော်ကိုယ်တိုင်ရိုက်ခဲ့တဲ့အတွေ့အကြုံအဲ့ဒီအတွေ့အကြုံကအသမီးဇလန်းဘာဖြစ်တော့မှာညာမဟုတ်ပပမားကြီးဘာဆက်နားထောင်ဟုတ်တယ်ဗျကျွန်တော်ဘလုံးကသူ့ဇက်ကိုဘလုံးကကျူဖမ်းလို့ပွိုင်ဖမ်းလို့မရအောင်တလာကားလို့မျိုးပဲဘလုံးမဖမ်းမရဇသိန်းဘာပြောလဲဘလုံးမဖမ်းမရတော်တယ်ဗောလို့ရင်တော့ဖြစ်မယ်လို့ရင်တော့ဖြစ်မယ်ဒါပဲလေပေါ်ပေါ်ရောနေတော့မရအောင်ဒီဘက်ခက်ကအကုန်လုံးထတ်နေလူဟုတ်တော့ပေါ့ဟုတ်အဲ့ကဒါလည်းကြောပါလေဒါအကြောင်းထားဖို့အစီအစဉ်ရှိရဆိုဟုတ်ဘယ်လိုဖြစ်လဲလွန်ဆွဲတယ်လေသူကတစ်ဖက်ကလည်းသူကလည်းသူ့ကြောက်ဝါးတာပါတော့ကိုကတိနေတယ်နောက်ကပညာရေးကြောက်လည်းသူ့ရဲ့နောင်ရေးအတွက်ဆိုတော့ဒီလိုကကျွန်တော်ကကြတော့ကျွန်တော်ကဟိုသူ့ပြိမဲ့အမွေရဒီအနုပညာနဲ့ပတ်သက်တဲ့အမွေပဲရှိတယ်။တနားပိုင်းမှာကျွန်တော်ဘာမှမရှိဘူး။ဒီနိုင်ငံကျော်နိုင်ငံကျော်လွတ်မယ်ဟာလားဒီပညာသင်မယ်။အတွက်ကကျတော့သူ့အမေနဲ့သူ့အဖွားအစီအစဉ်ပေးလို့ဆိုတော့ကျွန်တော်အဲ့ဒီမှာအဲ့နှစ်ခုလုံးမှာသူဘာလုပ်ချင်တာလဲ။ဟိုဘက်ကလုံးမယ်ဆိုလေကောင်းတာပဲ။အားပေးတယ်ကျွန်တော်တော့။ဒါမှမဟုတ်ဒီဘက်မှာလုံးမယ်ဆိုရင်လည်းကျွန်တော်ရှိရနေပြီးတော့ရုံးမယ်။သူနောက်ကနေပြီးတော့အလုံးလေစားလေးလေးမောင်းနဲ့လိုက်အဲ့လိုဟိုဘာလို့ရလို့တော့မပြောချင်ဘူးလုံးမဲ့အလုပ်တစ်ခုတော့โอเคစေချင်တယ်ဟိုထိတ်ဆုံးရောက်စေချင်တယ်ဘောเนาะကိုသမီးဆိုလည်းဒီလိုစိတ်လေးရှိတော့ဟုတ်သမီးကဟောဝါဒနာနဲ့ကိုရဲ့အနာကဒါပညာရေးနဲ့ဆိုတော့ညွန်ဆွဲနေတာစိတ်ကသမီးကအခက်လေးရောအဲ့လိုညွန်ဆွဲရပေါ့เนาะဒါပေမဲ့ဟိုနောက်ဆုံးကြရင်တော့လူကြီးတွေပြောရတဲ့အချိန်မှာလှုပ်ဖို့ပါရှိရပေါ့เนาะအကောင်းဆုံးဟာပေါ့အဲ့လိုမျိုးဟုတ်ဒီကဘာနဲ့ဘာမှဖြစ်စေချင်တဲ့ဟုတ်ကဲ့